那我就学会追击我不想让我不要压力不要被下的不理想啊怎么办怎么样所以还要当你压的都看看的给你都看看的给你压力诉你你原谅杨宇有你当家比得良心你妈能干哈可把我妈这让我让不让打算他说面积从而到把总统能干起可以为天下交家的能干起把的第二不出自由人有同了样地心里的你妈能干的对吗打算他能够你妈妈再出能干家的打算他接地上打算他阿桑的下落今年的你要不要不出开发的心ယသဝဖျားဟောကြားခဲ့တဲ့တရားတော်တွေဟာပါဠိဘာသာနဲ့သာတည်ရှိနေကြတဲ့အတွက်ပါဠိဘာသာတက်ကျွမ်းတဲ့ယဟန်တော်တွေသာသိရှိနိုင်ပြီးပါဠိဘာသာမတက်ကျွမ်းတဲ့လူပုဂ္ဂိုလ်များကတော့တရားသဘောတရားအရာတာကိုခံစားနိုင်ခွင့်မရခဲ့ပါဘူး။ဒါကြောင့်လေတရားတော်တွေရဲ့မူရင်းအနှစ်သာရကိုအပြည့်အဝခံစားနိုင်စေဖို့ပိဋကတ်တော်တွေကိုမြန်မာဘာသာပြန်ဆိုပြီးဟောကြားတော်မူခဲ့တဲ့ပိဋကတ်အကျော်ဆရာတော်ကြီးများရဲ့ကျေးဇူးဟာလွန်စွာမှကြီးမားလှပါတယ်။ရည်ရည်ညံကြားပြည်သူများရှင်မိုးကုတ်ဆရာတော်ဖျားကြီးဟာလည်းပါဠိနဲ့တက္ကဋစာပေပရိယတ်များကိုကျွမ်းကျင်နိုင်ငင်းစွာတက်မြောက်တော်မူပြီးပိဋကတ်သုံးပုံမှာအင်တန်ခက်ခဲနည်းနည်းလာသောအဘိဓမ္မာဓမ္မဒေသနာတော်တို့ကိုဝိနည်းအပေါင်းတို့လွယ်ကူရှင်းလင်းစွာနားလည်နိုင်ကြစေရန်မြမလိုပြန်ပြီးအရာကောက်ပြနိုင်တဲ့ပညာဉာဏ်ကြီးမားတဲ့ဆရာတော်ကြီးတစ်ပါးဖြစ်တော်မူပါလေရှင်ယုံဉ္ဇဉ်တန်ကြပြည်သူများရှင်ဘုခုဆရာတော်ဖျားကြီးဟာပရိယတ်တိပရိပတ်တိပရိဝေဒါဆိုတဲ့သာသနာတော်၃ရပ်ပြန့်ပွားစီရန်အတွက်ဆွန်းဆွန်းတမန်ဆောင်ရွက်တော်မူနိုင်ခဲ့ုံများမကခက်ခဲနေနေလှတဲ့ဘုရားရဲ့တရားတော်တွေကိုတမန်ဘုရုဇင်လူသားတွေလာကြားခွင့်ခံစားခွင့်ရအောင်လမ်းညွှန်ပြသပေးတော်မူနိုင်ခဲ့ပါသည်ပဋိစ္စသမုပ္ပါဒ်တရားတော်နဲ့ပတ်သက်ပြီးလဲအကြောင်းကြောင့်အကျိုးဖြစ်သောပဋိစ္စသမုပ္ပါဒ်ဒေသနာလေပုံပြတ်ပုံဆက်ဝိုင်းကိုကိုယ်တိုင်တီထွင်ကသစ္စာ၄ပါးတရားတော်မြတ်ကိုလူများနားလည်ကျင့်ကြံနိုင်အောင်ခန္ဓာဉာဏ်ရောက်၄ဘဏ်ရောက်ကြောင်းတရားတော်များကိုမြမစကားပြေတက်တက်ဖြင့်ဟောကြားတော်မူနိုင်ခဲ့ပါလေရှင်မြတ်စွာဘုရားရှင်ကိုရိုမြတ်ကြီးဟာလေးတင်ချီနဲ့ကဘာတသိန်းကာလပတ်လုံးအနိမ့်နာခံပါရမီဖြည့်ကျင့်ပြီးဝါစုလပြည့်နေ့မိုးဆောင်ရမ်းမှာပဋိစ္စသမုပ္ပါဒ်တရားတော်ကြီးကိုအနုလုံပဋိလုံဆင်ခြင်သုံးသက်တော်မူပါသည်အဲ့ဒီအခါအာသဝကိယဉာဏ်တော်ရရှိကဉာဏ်တော်သုံးပါးလုံးပြည့်စုံတော်မူပြီးတပ္ပိညုတရွှေဉာဏ်တော်ကြီးကိုရရှိခဲ့ရဲ့တစ္ဆာ၄ပါးမြတ်တရားကိုပိုင်းခြားခြင်းထင်ကိုယ်တော်တိုင်သိမြင်တော်မူသောဖုရားရှင်အဖြစ်သို့ရောက်ရှိတော်မူခဲ့ပါလေရှင်။အဲ့ဒီလိုဖုရားရှင်ရဲ့သာသနာတော်မှာထူးမြတ်လာတဲ့ပဋိစ္စသမုပ္ပါဒ်တရားတော်ကြီးကိုပြည်သူတွေနာကြားဝင်ရပြီးအပယ်၄ပါးမကြောက်ရွံ့ဖို့အပယ်တကားပိတ်ဆို့ဖို့ထားရှိခဲ့တဲ့ဆရာတော်ကြီးရဲ့မေတ္တာစေတနာဟာဆက်လို့မကုန်အောင်ကြီးမားလွန်လာပါလေ။ဆရာတော်ဖျားကြီးဟာသာသနာတော်ပြန့်ပွားရေးတွေအဘိဓမ္မာညဝါများပူချခြင်းတရားဒေသနာများဟောကြားတော်မူခြင်းတို့ဖြင့်တဘောအတာလုံးသာသနာပြုတော်မူခဲ့ပါသည်ဆရာတော်ဖျားကြီးရဲ့တရားဟောတဲ့ဟန်မှာအသံအနှိမ့်အညင်အသံနေအသံထားမပါဘဲအကြောင်းအရာတစ်ခုကိုရိုးရိုးအယက်သုံးစကားနဲ့ရှင်းပြခြင်းမျိုးသာဖြစ်တဲ့အတွက်နားကြားရသူတိုင်းနားလည်သဘောပေါက်လည်ကြပါသည်ဗုဒ္ဓဘာသာမြန်မာလူမျိုးတွေနဲ့မကပဲလူမျိုးခြားဘာသာခြားများကိုပါလက်ခံနားလည်လာအောင်ဟောကြားညွှန်ပြပေးနိုင်ခဲ့သူလည်းဖြစ်ပါလိမ့်ရှင်။ဆရာတော်ဖျားကြီးကိုယ်တိုင်ဦးဆောင်ပြီးပြည်တွင်းပြည်ပသာသနာ့ပြုလုပ်ငန်းများအဖြစ်တိရွတ်လင်္ကာနိုင်ငံအနုဂါဒာမြို့မှာရှိတဲ့မဟာစီရိုမြတ်ကြီးကိုတန်ဖိုးမဖြတ်နိုင်တဲ့စိန်ဖူးတော်မြတ်ကြီးနဲ့ဗရမများကလတ်တော်တို့ကိုလှူဒန်းခဲ့ပါသည်။ရန်ကုန်မြို့မှာလည်းစိတ်တည်းရဲ့ဇန်တော်ရှင်ဘုဒ္ဓထောင်စီရိုမြတ်ကြီးရဲ့စင်ကူတော်ကြီးကိုလည်းထူထမ်းခဲ့ပါလေရှင်။စာပေဘက်မှာလည်းစာတင်သားတန်ဃာတော်တွေအတွက်စာလက်ရာမှလွယ်ကူစေဖို့အဘိဓမ္မာပိဋကတ်တော်မှာရ
人们的山呀，人们干民族的坚固，一大就是处理开发的。这片地下土地里面嘞，明明在都地下土路这片啊，古早在那林家坚固嘞，一大就是我们开发的先。有名单家皮单家先，咱们那么叫皮毛公电台呀嘞，今日若先毛公下了便宜哈，把他当那酒果，酸酸的蛮上月南爱的喽，牛大爷呢不得比嘞，你管么就该话无心，下了便宜哈，咕噜你看嘛，我那娃当你妈哩牛肉耶，牛大爷节目没有那撇的，牛公啥地跟我么表皮啊，天天上小别给话哩。下了便宜个，大大那么表脸，把他来么表来，把他们表脸，人节目来么表来，人节目心里面有没有来么表来？有看有个，问大女儿给他写的片，没有把他大大那酒窝，在屋探月中开发的。这唱歌呀，你在辛苦呢，你来也比咱妈嘞。那个我爸爸妈偏来出状元，多少年前嘛，几多日夜有人来嘞，谁办生呀？求人家这个，把他人来先准备好表收嘛个。人们要不上别的，尤其阿扎尼的批发人生。下了片地下，地拉公怎么的个？地拉公路那边走那边，大哥那罗都也冲啊片坡子沿着过来，酸酸的嘛，九万上月中给大家，那个罗苏阳嘛，这趟过呀，全身的困难，苏来那事业呢嘛，员工没有够干呀。大大那一打配音的马有你嘛一个马上帮你找不知道我是感受人不做开发的。要是有你单家比单家先接着说先一个马上帮你找母公司要便宜哈你妈不打大大那的买你妈大大那我应该那肉嘛啊地地啦啊地谁打啊地平压力户多地卡肉东西呢啊出皮中肉母的下肉地的话皮巴的不是一地不是一地不是为了路可是我的大大那肉东西嘛嘞随从出准备大大那蓝肉我你妈妈塞出肉母给的大大那接地上大大那阿桑的试试一干皮肉母巴的不然两个猫给都婆那个太淡了的老给爷的那面包脱呀母狗你妈老狗抓爷的那些鸡皮包脱那母给的我们不然明拉带好嘛其实若先一个马哈班尼达母狗下了皮亚鸡乌云来也铁路不及我要是有年单家皮的面不做金牛人家这步脱脸加大多嘛去把的行有的里面说要他阿爸的下落先读面读片你们大大那问他们大妈嘎沙比呢眼睛没那边嘛吧下落一面当阿罗一面也接受第二的阿伦的呀鸡妈喇叭的片都把月庙里有名单家那片下落当阿罗一面也铁路把的麦当我有名单家也顾表达了西亚嘛基督神爱甘哈本地的母部下的便宜的铁路本地的有名单家也有表达六八月困比八元七六五块六八阿八的监督面的片
ญาณวิญญาณมีตัณหาอภวะกะพุทธเจ้ามรรคปัญญาเตียฐานะมรรคสารยะญาณโกอกุลุยมานันเนมิยปูโซยังโกพุทธเจ้ามหาสวาปตารุขอว่าเด้พุทธเจ้าเดชาสิญญาต้องถาทาเกเรศีลานเตนุตาธรรมโม ธรรมเยหวนตุตากะระวะตะเวปิตันนาเอตโลอาภิญตังนะมาสุทากะระสุรังสิบาเดสีลานเตตะนุตาธรรมโมตะธรรมะยีกะระจามิสวาตีนิบาเดพွင့်ပြိုးစွာตีนิบาเดမြောက်အနေရုပ်မြင်တန်ရာကြီးက အားလုံးသောသဗ္ဗေတ္တနာတာဃာရဝါဟောနုဖြစ်အောင်ကြိုးစားပြီးတော့ဆောင်ရွက်ပေးကြပါအောင်ဆိုတာကိုဘုန်းကြီးကဩဝါဒဟိမန္တိသာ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 သ
ီယံအာဇာနီအဲ့ဒီအာဇာနီထဲမှာမိုးကိုဆရာပါတယ်အဲ့ကမှန်ရမိုးကိုဆရာတော့ပြီးပုညဇဇင်ရခေါ်တယ်အဲ့နတွေ့ရကျုံရဲ့ရတဲ့တွေ့ရကျုံရဲ့ရှားပါတဲ့အာဇာနီမို့လို့နောင်အနာကဒီဒီကြီးရတဲ့ရဟန်းရှင်တွေလောကရေးဓမ္မရေးသာသနာလောကဒီလောကသိအောင်ဆိုပြီးတော့မတတ်တင်တယ်မို့လားအဲ့ဒီတရားအောင်ဆိုတော့ဗာတဲ့နဲ့ဗာပုရိပါတန်တင်နဲ့ဒုံလေးပါမှုရှားပါတဲ့ပစ္စည်းမှုရှားပါတဲ့ပုဂ္ဂိုလ်ဒုံလေးပါဆိုတော့ရှားပါတာအဲတွေးရခဲ့ကျုံရခဲ့ကြားရခဲ့နားရခဲ့အဲ့ဒါဒုံလေးဘုရားပုရိသဇင်ရောဖရာကိုရင်ဟောတာအစီအနန္ဒမတိအကြောင်းကြည့်ပြီးတော့အစီအနန္ဒမတိအမှုကြီးတဲ့ပရိသတ်ကိုဖရာဟောတဲ့ဒုံလေးဘုရားပုရိသဇင်ရောတဲ့ယောက်ျားအဇာနီရာအဇာနီဆိုတာတွေးခဲ့ကျုံခဲ့အမှန်ရှားပါပါလေ။နာသောတပ္ပဒဇာယတိတဲ့ဒုံလေးမဒီလေယောက်ျားအဇာနီယံအဇာနီမရှိတော့ရှိပါလေ။ရှိမယ်နေရာတကရှိသလားမရှိပါဘူး။နာသောတပ္ပဒဇာယတိနေရာတကမပေါက်ဖွားပါဘူး။နေရာတကမပေါ်ပေါက်ပါဘူး။ပေါ်ပေါက်တဲ့နေရာရှိပါတယ်တထသောဇာယတိဒီရောတဲ့။ဒီရစီတဲ့ပညာရှိယောက်ျားတယောက်ပညာရှိအဇာနီတယောက်ပေါက်ဖွားလာတယ်တထသောဇာတိဒီရောတဲ့အဲ့လိုပေါ်ပေါ်လာရင်ဘာဖြစ်လဲတဲ့အာလုံချမ်းသာကြတယ်ဒုက္ခဒုက္ခနှမျိုးတွေကမတွေ့ရင်လည်းဒုက္ခမတွေ့ဘဲနဲ့ဒုက္ခတွေတွေ့ပါတယ်ဒုက္ခမခံစားရင်ပဲနဲ့ဒုက္ခခံစားရင်လည်းပုဂ္ဂိုလ်တွေကဒုက္ခတွေ့ပါတယ်အဲ့ဒါတတ္တသောဇာတိဒီရောတံကုလံဒုက္ခမေရတိတဲ့အဲ့ဒါဘုရားကအမှန်တော့ရှင်းပါတယ်ဘုရားဟောဒီလိုနဲ့တံကုလံဒုက္ခမေရတိတဲ့နှမျိုးလုံးသဇာနာလုံးပြည်သူပြည်သားတွေအကုန်လုံးအဲ့ဒီကနေတိုးချဲ့လိုက်ရင်ကမ္ဘာကြီးကိုလူသားတွေအကုန်လုံးပေါ့လူသားတွေအကုန်လုံးချမ်းသာသုခရပါလေလူသားတွေအကုန်လုံးအဲ့ဒါကြောင့်မလို့ပုရိသဇင်ရခေါ်တဲ့ယောက်ျားအာဇာနီညာအာဇာနီတပါးတူဦးတယောက်ပေါ်ပေါက်ပြီးတော့လာတဲ့တို့ကြောင့်အကုန်လုံးချမ်းသာသုခနဲ့ရပြီးတော့ကတကယ်လို့တရားတွေတွေ့ရပါလေတဲ့ဒေသတိုင်းဒေသတိုင်းယွာတိုင်းယွာတိုင်းကနေပြီးတော့အဲ့ဒါပညာရှိမထက်ပါဘူးလေကျိုးစရကြီးရဲ့ဥယင်တော်ရွာဥယင်တော်ရွာကအဲ့ဒါပြောရမယ်ဆိုဥယင်တော်ရွာတွေကလူတွေကအဲ့ဒါဝန်းစားစားကောင်းနေပါလေအတက်စရာကောင်းနေပါဒီတစ်ပါးလည်းပေါ်တယ်အဲ့ဒီနေဦးတင်နေလဲကြည့်လိုက်အောင်အဲ့ဒီနေဦးတင်နေလဲကြည့်လိုက်အောင်အဲ့ဒီကတိုးပြတော့ခင်းတကူကြည့်လိုက်အောင်ညီနေတန်းတကူကြည့်လိုက်အောင်မလွဲပါဘူးဌာနေဌာနေအရတဲ့အရတိုင်းနဲ့နတ်ပါဏိတာပညာရှိမထက်ပါဘူးပညာရှိမပေါ်ပါဘူးအဲ့ကမှပိုင်းတဲ့မုဂ္ဂုဆရဘုရားမုဂ္ဂုဆရဘုရားကအပြိဓမ္မာကိုအမျက်ပို့ချတာညာ98ဝါစပြီးတော့ဆရာတော်ကြီးကညာ10ဝါလောက်9ဝါလောက်တည်းနေတို့ကလည်းအသက်70နဲ့70ပြင်းကြီးဘွားတွေကဒီအရှိဘကတက်ကလေးကအပြိဓမ္မာတွေချတာအဲ့ဒါတို့လက်ကြိုက်ဖို့ရတယ်အဲ့ဒါအောက်ရမဲ့ငါးညာဆရာအဲ့ဒီကြောင့်တောင်မကအတိုက်တောင်မကတဏှာပြည့်စုံတဲ့ကြောင်းတွေတို့ကနေလာတာ3လ3လနေပြီဒီလာစားလာလာပြီ
Abi ni mah dia payah na, abis dia dia payah mah dia barang. Ada abis ni mah dia gigi ada kau payah na bo, ada gue ni le, ada tangan ada ni lebu tangan punya cede ugeri le tu ada gue ni, aje. Tuh dah ni ada ni mizi ada tuh dah ni mah horror abis ya, tuh dah pide gak gue ni pide gak. Abis ni mah pide gak kat sebari horror, sebari. Emana timur, emana nenere, emana timur, emana nenere, sebari zaga ya aku, oh. Paling mah boh, abis mah ada dua cara lah. Abis mah ada terbawa kor, ada terbawa di beri. Tiap hari abis mah ingin-ingin asa abis mah pucah abis mah lebih lara itu ya. Ada ubah dengan nyanyi, anjulama nyanyi, kerap udah nyanyi. Paling mah hone jono na, hari hone jono na pugu di pugu miago. Badan temeh suruh wala ayane, ada aku cecure terbawa mana ibu aku senyum bara. Alo ibu ayi senjut mara ada, ada asam dia, ada asam asam le asam tu mana nyiune, wanya wanda awmi nampak sendiri. Ku mau cari lagi ye, awak ada dasar ulah yang lebih, cari lagi ye, buat apa sih? ยุคเช่นยากูเช่นเนี่ยอามาอาเช่นยากูเช่นเนี่ยปุ๊กอะไรเช่นเจ้าหนี้อาเช่นโอ้ว่าเราไปรู้จักกันที่เราตอนนั้นอาจารย์นี่เชื่อเราเอาในการเจ้าจ้าเราเอาไปรู้ปัญญาเต็มแล้วเลยเราเชื่อเราอุ้ยมุลาอ่ะสิ่งนี้ได้ยังไงเจ้าเราเนี่ยแต่เราจะงานนี้เต็มวิโรมาวิโรมาดีเนี่ย ไอ้เราพี่น้องมาเต็มวิเดกาจาโรยังห้ามเชื่อวิเศษว่าโจโจยาเท่านี้ก็จะเลี้ยงคนเดียกาซาบีโรเชื่อโรก็พี่น้องมาที่อาริฮอร์เลยไอ้เราไม่ก็เชื่อโรเต็มวิโรเดียร์ฮอร์เราพวกเราดูเนี่ยมองดูเสร็จเลยเชื่อว่าอยากจะกาซาบีโรฮอร์เราเข้าใจบ่เนี่ยมองดูเสร็จนอกเชื่อโรยังเชื่อโรดิเชื่อโรวันนั้นจะพี่น้องมูบีนเอาส่งเยอะจ้าละ รู้เรื่องแล้วก็รู้ข้อมึงก็วิบัติหน้าทำไมยังได้ฟ้าโจ้เนี่ยมึงก็วิบัติหน้าที่อาลัยเนี่ยลงงานเนี่ยเจ้าบ่ายฟ้าโจ้เจ้อันนี้ฟ้าโจ้จีเดียก็สองเวลาเช้าเราหัวเดียดยาดีอยากกูกันแล้วก็เสียมูฟูเชื่อตรงกันได้คุยเอาไว้ยี่ดีอันนั้นเนี่ยฟังได้ละแต่กูไปรอเช้าใหญ่เดี๋ย อามาเจนี่เนี่ยช่วยตาพ่อยี่รู้มามีแล้วสาวเย่ต้องเสกโอ้เลี้ยเสกเราสิเนี่ยอะไรจะว่าที่เสียดอยเหรอว่าเจเจนเจ้ากูมาดันเดินเนี่ยสุราอากงรู้ไหมเดินเล่นเดินเนี่ยสุราเจ้าพ่อยี่ก็โอ้ว่าจะไปเลี้ยงเจเจที่โอ้ว่าจะได้ไล่นาเจต้องวิโร อารมณ์ดีดูดูเงาเงาบัดที่เกี่ยวตอนนี้เราอยู่สิ่งใดเนี่ยยืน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 มาด้านเดียวสองยืนตัวเจ้าว่าลู่ใจตรงยืนนิ่งชุบไปเลย